ဟယ်လိုအားလုံးမင်္ဂလာပါ။ကျွန်တော် free control ပြန်နေချိုးဆိုပါတယ်။နောက်ဒီနေ့ပြပပြချင်းနဲ့ကျွန်တော်ကတော့အခုဒီပါနော်ဒီ alternating relay လေးကိုကျွန်တော် create လုပ်ပြမယ်ပေါ့နော်။ဒါဆိုဒီ profile card မှာတုံးမယ် alternating relay ကို create လုပ်ပြမယ်။အခုကျွန်တော်ဒီ panel မှာ alternating relay တစ်လုံးလိုနေတယ်ပေါ့နော်။အဲဒီအတွက်ကြောင့်မို့လို့တခါတည်း create လုပ်ပြပြီးမှဖြစ်ပါတယ်။ Okay အဲဆိုရင်ဒီမှာပေါ့နော်ကျွန်တော်ဒီမှာဆိုရင်ဒီ two pan alternating system မှာပေါ့။မှာ alternating relay တစ်ခုရှိတယ်။အကောင်လေးကိုနောက် profile software ထဲမှာ trade မလုပ်ကြသေးဘူးပေါ့နော်အဲ့ဒါကိုထည့်ဖို့အတွက်ဒါလေးကို free လုပ်ပြမယ်ဟုတ်ကဲ့ပါကျွန်တော်အခုကတော့အတန်နဲ့ရုံနဲ့နည်းနည်းလေးတွင်းရင်ကွဲနေလိမ့်မယ်ကျွန်တော် recording လုပ်တဲ့အချိန်ဒီမှာအဲဒီမှာဆိုရင် file နဲ့ဝင်မယ် file နဲ့ဝင်ပြီးတော့ new sample နှိပ်မယ် okay အဲ့ဆိုရင်ဒီအားလေးပို့လာပြီပေါ့နော်ပို့လာပြီဆိုရင်တော့ဒီအကောင်လေးကို free လုပ်မယ်အမေဒါကြောင့်စတူရန်လေးရွေးလိုက်မယ်ရေးပြီးသွားရင်ဒီမှာသူ့ရဲ့ site အတိုင်းပေါ့နော်မှန်းပြီးတော့ဆွဲလိုက် Okay ဒီမှာပေါ့နော်ကျွန်တော်ကအရင်ကဒီဟာကို recording twin တော့အတန်ထည့်တာအတန်စကားပြောပြီးတွင်တာဒါပေမဲ့ recording မှာကအတန်ကိုထည့်ဖို့မေးသွားတဲ့အတွက်ကြောင့်အတန်ပါမလားဘောနော်ပါမလားတဲ့အတွက်ကြောင့်မလို့အခုဒီလောက်နဲ့အတန်ကိုထပ်ပြီးတော့ဖြည့်ပေးရခြင်းဖြစ်ပါတယ်အခုနောက်အဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုပဲကြည့်ပြီးတော့လိုက်ပြီးဆွဲကြည့်ပြီးပေါ့နော်အဲ့ဒါကိုကြည့်ပြီးတော့လိုက်ဆွဲကြည့်ပြီးပါပြီးတော့ကျွန်တော်ဆက်ပြီးတော့ recording မတွင်ပဲနဲ့ကျွန်တော် music လေးပဲထည့်ပေးပါတော့မယ်ဟုတ်ကဲ့အဲ့ဒါဆိုရင်အားလေးကို select ကြည့်ပြီးပို့ပြင်ပါတယ်ကျေးဇူးတင်ပါတယ်